စံသားကျမ်းမာလှပလာကအလှတိုးစေနိုင်တဲ့အရာတစ်ခုဖြစ်တဲ့အတွက်ကြောင့်မို့လို့မိဘတွေအနေနဲ့ကိုယ့်ရဲ့ရင်သွေးလေးကိုငယ်စဉ်ကလေးကတေချာဂရုစိုက်ပေးဖို့လိုအပ်ပါတယ်။မိမိလေးတွေဆိုရင်တော့စံသားလှပဖို့ကပိုလိုအပ်မှာကအသေးချာပါပဲနော်။ကလေးငယ်လေးတွေကိုငယ်စဉ်ကလေးကအစားအသောက်တွေကိုမျှတအောင်ကျွေးမယ်ဆိုရင်ကျန်းမာလှပတဲ့စံသားပိုင်ရှင်ဘေဘီလေးတွေအဖြစ်ကြီးပြင်းလာမှာပါ။ဒီတော့ဘယ်လိုမျိုးအစားအစာတွေကျွေးရင်ဘေဘီလေးတွေရဲ့စံသားကျန်းမာလှပစေလဲဆိုတာကိုပြပြပေးချင်ပါတယ်။စံကားလာပါစေဖို့အရေးကြီးဆုံးအချက်ကတော့အာဟာရပြည့်ဝအောင်ကျွေးမွေးတာပါအာဟာရမျှတအောင်စားသုံးတာဆိုရင်ခန္ဓာကိုယ်အစိတ်ပိုင်းအားလုံးကျန်းမာစေဖို့အတွက်တော်တော်လေးကိုအရေးပါပါတယ်ဒါပေမဲ့လူတော်များများကတော့အာဟာရပြည့်ဝအောင်စားသုံးရမယ်ဆိုတဲ့အချက်ကိုမေ့နေတတ်ကြပါတယ်အာဟာရမျှတတဲ့အစာအသောက်တွေကကလေးငယ်လေးတွေမှာခန္ဓာကိုယ်ကြီးတောက်ပြည့်ရုံတော့မကပါဘူးစံသားအတွက်ရောအသားအရည်အတွက်ပါအကျိုးထူးစေမှာပဲဖြစ်ပါတယ်ဥပမာပြပြရရင်တော့ဗီတာမင် B ကျွဲရတဲ့အစာအသောက်တွေကစပင်းတန်ဆွမ်းအောင်အထောက်ပံ့ပေးပါတယ်Omega 3 နဲ့ Omega 6 fatty acid တွေကလည်းစံသားအတွက်အထောက်ပံ့ပေးတဲ့အာဟာရဓာတ်တွေပါပဲဒီတော့ကလေးစံသားကျန်းမာစေဖို့အတွက်ဒီဗီတာမင်ကျွေးရတဲ့အစာအသောက်တွေကိုမဖြစ်မနေကျွေးဖို့လိုအပ်ပါတယ်ပထမဆုံးစားစာလေးကတော့ဆယ်မွန်ပါဆယ်မွန်ကကလေးငယ်တွေမှာစံသားကျန်းမာတန်ဆွမ်းအောင်လှုပ်ဆော်ပေးနိုင်တဲ့ Omega 3 နဲ့ Omega 6 fatty acid တွေပါဝင်နေပါတယ်ဒီ fatty acid တွေကစံသားအတွက်တွေမကပါဘူးအသားရည်အတွက်ပါအထောက်အကူပြုပါတယ်နောက်တစ်ခုကတော့ဥဝယ်မျိုးပါဘဲဥချက်ဥငုံဥလိုမျိုးဥယျာဉ်မျိုးကကလေးငယ်တွေရောအရွယ်ရောက်ပြီးတဲ့သူတွေအတွက်ပါကျန်းမာစေနိုင်တဲ့အစားအစာတစ်မျိုးပါကလေးငယ်ကိုတစ်နေ့ကိုကျုပ်ပြုတ်တစ်လုံးပုံမှန်ကျွေးမယ်ဆိုရင်စံသားကျန်းမာတန်ဆွမ်းစေအောင်လို့အထောက်အကူဖြစ်မှသိကြပါတယ်နောက်တစ်ခုကတော့ငပြောသီးပါငပြောသီးမှာပါတယ်ဗီတာမင် B ရာဆိုရင်စံသားကျန်းမာတန်ဆွမ်းအောင်လို့အထောက်အကူပေးနိုင်မှာပဲဖြစ်ပါတယ်ငပြောသီးကအစာချေစနစ်အတွက်လည်းအထောက်အကူပြုပါသေးတယ်နောက်တစ်ခုကတော့ဟင်းနုနယ်ပါအစိမ်းရောင်ရှိတဲ့ဟင်းသီးရွက်တွေကအာဟာရပြည့်ဝသလိုကျန်းမာရေးအတွက်လည်းကောင်းပါတယ်ဗီတာမင် E ကျွေးဝါးစွာပါဝင်တဲ့အစားအစာတစ်ခုလည်းဖြစ်ပါတယ်ဗီတာမင် E ကကလေးစံသားကျန်းမာအောင်လို့လုပ်ဆောင်ပေးပါတယ်လူကြီးတွေကလည်းစံသားကျန်းမာတန်ဆွမ်းစေဖို့အတွက်ဗီတာမင် E ကျွေးဝါးတဲ့ဟင်းနုနယ်ကိုစားသုံးပေးလို့ရပါတယ်နောက်တစ်ခုကတော့ဗီတာမင် C ပါဝင်တဲ့အသီးတွေပါရှောက်ချိုသီးလိမ္မော်သီးတို့လိုမျိုးဗီတာမင် C နဲ့ folic acid ကျွေးဝါးစွာပါဝင်တဲ့အစားအသောက်တွေကစံသားကိုကျန်းမာအောင်လို့လုပ်ဆောင်ပေးပါတယ် folic acid ကသပင်ကိုအဖျားကနေပြီးတော့အရင်ထိချမ်းသာတန်ဆွမ်းစေနိုင်ပြီးတော့သပင်ကျွတ်တာကနေလည်းကာကွယ်ပေးပါတယ်ဘယ်တစ်ခုအနေနဲ့ကြတော့နို့ပါနို့မှာစပင်းတန်ဆွမ်းစေဖို့အတွက်အဓိကကျတဲ့သတ္တုဓာတ်တစ်မျိုးဖြစ်တဲ့ကယ်လ်ဆီယမ်ဓာတ်ကြွယ်ဝစွာပါဝင်နေပါတယ်ဒါကြောင့်စံသားကျန်းမာတန်ဆွမ်းတဲ့ဘေဘီလေးဖြစ်ချင်နေဆိုရင်တော့ရှင်သွေးလေးကိုအနည်းဆုံးတစ်နေ့ကိုနို့နှစ်ခွက်တိုက်ပေးလို့ရပါတယ်နောက်တစ်ခုကတော့ဒိန်ဂျင်ပါလူတဲ့ပစ္စည်းတစ်မျိုးဖြစ်တဲ့ဒိန်ဂျင်ကလည်းကလေးငယ်တွေအစာချေစနစ်တွေမကပါဘူးအယိုးတွေကိုပါကြက်ခိုင်တန်ဆွမ်းစေပါတယ်ဒါတွေပဲလားဆိုတော့မဟုတ်သေးပါဘူးဒိန်ဂျင်ကစံသားတွေကိုပါကျန်းမာတန်ဆွမ်းစေနိုင်ပါသေးတယ်နောက်တစ်ခုအနေနဲ့ကျရေပါကလေးကိုတစ်နေ့တာမှာရေမြတ်တိုက်ပေးတာကစံသားရောအသားရည်ကိုပါအစိုးရထိပေးမှာပဲဖြစ်ပါတယ်ရေတောက်တာကစံသားနဲ့အသားရည်ကိုပဲအကျိုးရှိစေတာမဟုတ်ပါဘူးကျန်းမာဖို့အတွက်အရေးကြီးဆုံးချက်တစ်ခုဖြစ်တဲ့ဝမ်းမချိုအောင်လည်းကာကွယ်ပေးပါသေးတယ်ကိုယ့်ရင်လေးအတွက်ပြင်ဆင်ပေးရတဲ့နေ့စဉ်စားသုံးတဲ့စားစာရည်ထဲမှာအခုပြပြခဲ့တဲ့အစားအသောက်လေးတွေကိုထည့်သွင်းပြင်ဆင်ပြီးတော့စံသားကျန်းမာတန်ဆွမ်းတဲ့ကလေးငယ်တွေအဖြစ်ပြောတော့နေကြပါစီလို့ပြောရင်းနဲ့ပဲဗီဒီယိုလေးကိုညီကုန်းချိုးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်နော်